happy democracies. Many still argue that liberal.ဝမ်မန်ပေါ်လစ်တစ်ဝက်ဘ်ဆော့လုံးမြည်ရတဲ့မျိုးသားနိုင်ငံရဲ့လွတ်လပ်ဆွေးနွေးပွဲတစ်ခုကိုရန်ကုန်မြို့ဆွေကုန်းတိုင်းမြို့နယ်မှာရှိတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာနိုဝင်ဘာလ15ရက်နေ့ညနေကကျင်းပပြုလုပ်သွားခဲ့ပါတယ်ဒီလိုရုံးဆွေးနွေးပွဲကိုမျိုးသားဒီမိုကရေစီဖွဲ့ချုပ်ဒေါက်ခရာဦးတင်ဦးအပါအဝင်ဒေါက်တာမေဝင်းမြင့်နဲ့အဆက်လစ်ဘရယ်နဲ့ဒီမိုကရက်တစ်များကောင်စီကမစ်မူဆူစီယာတို့လည်းတက်ရောက်လာခဲ့ကြပါတယ်။ဒီလိုဒေါက်တာဦးဆောင်နေတဲ့ဒီမိုကရက်ဒီမိုကရေစီနိုင်ငံတော်ဖြစ်ဖို့အတွက်ကျွန်တော်တို့အမျိုးသမီးတွေကဒီချက်ပေါ်ကြီးတစ်သက်ကြောက်ကြောက်ဆောင်ရွက်လိုအပ်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒီလိုယုံကြည်လို့အတွက်လည်းဒီလိုတက်ကြောက်ဆောင်ရွက်ဖို့အထောက်ပံ့ပြအောင်ကျွန်တော်တို့ကဒီလိုလုပ်တဲ့နိုင်ငံပြည်နိုင်ငံရေးအလို့ဆုံးမဲ့အနေနဲ့တော့အထောက်အပံ့ပြလိမ့်မယ်လို့ပြောလို့ရပါတယ်။ဒီကွက်မှာမစ်မစ္စိုဆီယာကဒေါအောင်ဆန်းစုကြည်အကြောင်းရေးသားထားတဲ့စာအုပ်နဲ့ပတ်သက်လို့သူ့အမြင်ကိုလည်းအခုလိုပြောဆိုသွားခဲ့ပါတယ်။ The freedom fighter all over the world. ဒေါအောင်ဆန်းစုကြည်ရေးသားတဲ့စာအုပ်ဖြစ်တဲ့တောင်းယူခြင်းမှာပြောလို့ရေးဆိုတဲ့စာအုပ်ပါဆိုလို့ရှိရင်မျိုးသမီးတွေအတွက်လည်းပါဘူး။မျိုးသားတွေအတွက်ရောမှားတွေပြတဲ့စာအုပ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီဟိုဒီကတော့လို့ပရိုတုမစ်မိုရီတယ်လည်းပြအောင်အများကြီးခွန်အားရရှိပါတယ်ကအစလစ်ဘရယ်နဲ့ဒီမိုကရက်တစ်မြောက်ကောင်စီဟာဒေါက်ဆတ်စုကြည်ရဲ့ကိုကျွတ်စွနင်းနာခံလှုပ်ရှားမှုတွေကိုဂုဏ်ပြုတဲ့အနေနဲ့တတိပုဂ္ဂလဂုဏ်ပြုဆောင်အဖွဲ့ဝင်အဖြစ်ပြီးခဲ့တဲ့2010ခုနှစ်ဇွန်လ29ရက်နေ့ကချီးမြှင့်တင်မြှောက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။